ဒါသောရခွန်းဆက်သုံးခုနှစ်သတ္တလာဆံကိုရဲ့ရံကြံကားလာရှင်းသာရေစင်္ကာမင်းရဲ့ရှင်ကစတဲ့တော့ရံကိုတိုင်းအလုံးမြုတ်နေဌာနလန်းတောင်ပိုင်းဌာနရက်ွယ်ရှိကြတယ်အမျိုးသားမျိုးသမီးတွေအလုံးပေါင်းစုလို့ကောင်းမှုတစ်ခုဖြစ်စေဖို့ဆင်ခြင်ပါတော့ဒီလေကူဓမ္မသဘေကိုယခုက မေတ္တာသီတာမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီ။တပတ်သမေပါတော့အားခေရောက်ရှိလာကြကုန်သောတရားချင်းခင်သူတော်ရှင်ပရိသတ်ပေါင်းတို့နှင့်တကွ30တဘုံအယဆယ်မျက်နှာအနန္တဆက်ချာလာမှာရှိကြကုန်သောအနန္တသတ္တဝါတွင်ဘေးရန်ခတ်သိက္ခိငိမ့်ကြပါစေ၊ဆင်းရဲခတ်သိက္ခိငိမ့်ကြပါစေ၊နှလုံးစိတ်ဝမ်း အေးချမ်းကြပါစေလို့မေတ္တာဓာတ်တွေးပြဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ဓမ္မသဘင်စတင်ဖွင့်လှစ်ပြီးလို့ဘုန်းကြီးတို့ကြီးညာတဲ့အချိန်ဘုန်းကြီးတို့နိုင်ကတော့ရှင်းနိုင်ခွဲပြီးတော့ခွန်သမီးနဲ့လောက်မှာရောက်တယ်။ဒီချိန်ကတော့တရားသိမ့်ပြီးတော့အကုန်လုံးအိမ်ပြန်အိတ်ဖို့ကောင်းတော့။ရှင်းနိုင်ခွဲဆိုတော့အသီးတို့ကတော့အလွန်ကြီးဘုန်းကြီးတို့မအေးကြသေးဘူး။ တိတ်တန်းကြီးနှစ်ခုရဲ့အကြမ်းမှာဆိုတော့ဘုရားပြိဿာတို့တော်တော်အနှွေးရမယ်လက္ခဏာရှိပါတယ်။ကျက်စွာဘုရားကိုရောမြတ်မဂဒတိုင်ရဲ့မြို့တော်ရာဇယောကဝေလုဝံကျောင်းမှာကြောက်လို့နေနေစေတကုသောညရဲ့တကုသောနေ့ရဲ့ ညနေခင်းလေးမှာကဲတကောတောင်ချေးမှာမြတ်စွာဘုရားဈေးညာလျှောက်တယ်ဈေးညာလျှောက်လို့နေနေတော့ဟိုးတောင်ပေါ်ကအလွန်ကြီးကြီးတဲ့မေဘုံများခွဲသလားပေါ့သဘောတောင်တွေကိုမိုင်းနေများဖြူသလားလို့ထင်ရလောက်အလွန်ကြီးကြီးတဲ့အတန်ကြီးတစ်ခုပါတတော်လုံးဟိပေါ်အောင်မြည်တယ် ပြောမှာတောင်ပေါ်ကနေကြောင်းတုံးတွေလိမ့်ဆင်းလာတာ။ကျန်စွာဘုရားဈေးညာလျောက်တဲ့တောင်ဆောင်ရဲ့အနီးနားရောက်တော့အောက်ကတောင်ကပန်းကနေကြောင်းတုံးတွေအလိုလိုပြေးထွက်လာတယ်လို့ထင်ရတယ်။ဘောကဆင်းလာတဲ့ကြောင်းတုံးတွေကအောက်ကခါကထွက်တဲ့ကြောင်းတုံးတွေကခံထားလိုက်တာ။ဘုရားဆောင်ဘုရားကြီးကြောင်းတုံးတစ်တုံးမှမကြောက်။ ဒါပေမဲ့ကြောက်ကြောက်ချင်းရက်ပြီးတော့ကျောက်စာလေးတွေလွင့်ထွက်သွားတယ်။လက်သက်သားတဲ့ကျောက်စာလေးတွေကမြတ်စွာဘုရားရဲ့ရှင်မတော်ဘုရားမှာထိပ်သွားတယ်။အဲ့တော့သွေးတော်မထွက်ပဲနဲ့သွေးရထဲမှာဟုတ်။အဲ့ဒါကတန်ခါတော်ရှင်မြတ်တွေဝမ်းဝမ်းမှပွေချီးပြီးတော့ရောင်သောပေါ်မှာမြတ်စွာဘုရားကိုလျှောက်ဆက်ထားပြီးတော့ဆရာကြီးဇီဝကနဲ့ရှေးကူပါ အဲ့ဒီအချိန်ကိစ္စကောင်ဆောင်ပါတန်ဃာတော်တွေအရင်လိုက်ပရိသတ်ခွန်တရစ်ပေါ့အရှင်သာရိပုတ္တရာကောင်းဆောင်၍ပညာထွချွန်တဲ့တန်ဃာတော်တွေကတရစ်တောင်ကြီးပတ်တာအရှင်မောင်္ဂလာကောင်းဆောင်ပြီးတော့တကုတ်ထွချွန်တဲ့တန်ဃာတော်တွေကတရစ် အရဘ900ရအေးလိုက်ရေးလိုက်တောင်ကြီးပါဝိုင်းပြီးတော့လမ်းလျှောက်နေကြပတ်ပြီးတော့လျှောက်ကြပါရှင်အနန္ဒရာရဲ့တပည့်များဣဒိကသုံးပုံစာပုဂ္ဂိုလ်ကြီးပဲတောင်ကြီးပတ်ပြီးတော့အသံကငါးရာတစ်ချက်နောက်ဓမ္မဂရိကဆိုတော့အရှင်ပုံနာသူရဲ့တပည့်တွေတပည့်တွေဓမ္မဂရိကကိုတော့900တောင်ကြီးတစ်ချက်ပတ်ထားကြ နာရှင်မကသဘကောင်းဆောင်တဲ့ဒုတင်ဆောင်ပုဂ္ဂိုလ်တွေတောကြောင်းတွေပုဂ္ဂိုလ်တွေတိစီဝရိတ်ဆောင်ပုဂ္ဂိုလ်တွေအာတောင်ကြီးဝိုင်းပြီးတော့ပတ်နေကြတယ်တပတ်ဒေဝဆေကောပိညာပုဂ္ဂိုလ်တွေအရှင်သူရုဒ္ဓကောင်းဆောင်လို့ဝိနီထုရှင်တဲ့ပုဂ္ဂိုလ်တွေကတပတ်ဥပါလိကောင်းဆောင်လို့ မင်းတို့ကအရှင်ဒေဝတာကောင်းဆောင်တဲ့ကိုရိုတွေကလည်းတပတ်ပဲတစ်ချက်ပဲတဲ့တောင်ကြီးမှာအရေးလက်အရေးလက်သွားနေကြ
အဲ့ဒါမြတ်စွာဘုရားကဆေကွာကုသခံယူရင်နောက်သောဘုမှာလျှောက်ပြီးတော့တောဘောကသံဃာတော်တွေအရေးလက်ထားလိုက်သွားနေတာကြီးပြီးတော့ဓာတုသောဝဘိကဝေသတ္တသံတန်တိသမင်တိ ဧကဝေယံတို့မြတ်ဟောရှိသောဓာတုသတ္တဝါတို့သည်ဓာတုသောဝဓာတုသောအဖြစ်သာလျင်သံပန္တံတိယောနောရွေ့နေကြလေကောဤသမင်းတိညင်ရွေ့နေကြလေကောဤယံတို့သတ္တဝါတွေကဓာတုယာတုယာယောယောပြီးတော့ဓာတုယာတုယာပေါင်းလို့ပေါင်းလို့နေကြတယ် ဟိနာတိမုဒ္ဓိကဟိနာတိမုဒ္ဓိကေသတ္တိသမ္ပန္တံတိသမင်တိဟိနာတိမုဒ္ဓိကစေနှလုံးညံ့တဲ့ပုဂ္ဂိုလ်တွေကဟိနာတိမုဒ္ဓိကေစေနှလုံးညံ့ခြင်းတဲ့ပုဂ္ဂိုလ်တွေနဲ့သတ္တိသမ္ပန္တံတိသမင်တိလူတို့ကရောသောပေါင်းသိွေနေကြလေကောင်းဤကလျာဏတိမုဒ္ဓိကကလျာဏတိမုဒ္ဓိကေသတ္တိသမ္ပန္တံတိသမင်တိ စေတသဘောတာကောင်းတဲ့ပုဂ္ဂိုလ်တွေစေတသဘောတာပြုတ်မြောင်းတဲ့ပုဂ္ဂိုလ်တွေစေတသဘောတာကောင်းတဲ့ပုဂ္ဂိုလ်ချင်းရောသောပေါင်းသိွေနေကြလေကောင်းဤကိမေဝဥပမပုံစိုးဘယ်လိုလဲဆိုရင်တော့ဥဒကံဥဒကိနသတ္တိသမ္ပန္တတိသမေတိရေအိုးတဲ့ကိုရေထက်မယ်ဆိုရင်ရေအချင်းချင်းတူလို့ရောသွားလိမ့်မယ် တေလန်တေလေးနသတ္တိသံတတ္တိသမေတိစီဩရစီထရစီချင်းတူလို့ပြိဿရပါဖြစ်နိုင်လေရောသွားနိုင်လေရေဩရစီထဲတော့တထက်စီနေလိမ့်မယ်ဓမ္မတုစီဩရရေထရင်တော့မရောဘူးနော်ဘယ်လိုမှရောလေဓတုမဘယ်လိုမှအဲ့ဒါ ဟိနာတိမုဒ္ဓိကဟိနာတိမုဒ္ဓိကေသတ္တိသံတန်တိသမင်တိစေတနှလုံးသာကောင်းတဲ့ပုဂ္ဂိုလ်တွေကစေတနှလုံးသာကောင်းတဲ့ပုဂ္ဂိုလ်ချင်းချင်းရောနှောရောနှောရွေ့နေကြလေကောင်းဤကလျာဏတိမုဒ္ဓိကကလျာဏတိမုဒ္ဓိကေသတ္တိသံတန်တိသမင်တိစေတနှလုံးသာကောင်းတဲ့ပုဂ္ဂိုလ်တွေစေတနှလုံးသာပျော်ရွှင်တဲ့ပုဂ္ဂိုလ်တွေပျော်ပန်းသူလာချင်းချင်းရောနှောမိကြလေကောင်းဤ ဟိနာတိမုဒ္ဓိကစေတနှလုံးသားညာပြင်းကြံတန်ရင်းစင်းတဲ့ပုဂ္ဂိုလ်တွေကတော့အဲဒီစေတနှလုံးသားကြံတဲ့ပုဂ္ဂိုလ်ချင်းစီရောသောစေသံမိကြလေကောင်းဤအဲဒါဥပမာပါနဲ့သူတလဲဆိုရင်ရေရေချင်းမှရောတယ်စီစီချင်းမှရောတယ်ဆိုတာလိုပဲသံတန်တန်တိမိနှောမိကြလေကောင်းသမီးတိညီညွတ်ကြလေကောင်းဤလိုသတ္တလူနတ်တို့ဆရာမြတ်စွာဘုရားတိ ဓာတုသံပန္ဒနာဒီလိုပေးတယ်မြတ်စွာဘုရားကိုယ်တိုင်ပြောတော်မူတဲ့အမည်ပဲဓာတုသံပန္ဒနာဆိုတာဓာတုယာတူယာရောသွားကြတယ်မိသားကြီးဘာနဲ့ရောဓာတုယာတူယာရောကြတယ်ရေရေချင်းဆိုရင်တူလို့ဘာဖြစ်လဲရောမယ် စီစီချင်းဆိုရင်ရောလိုက်မယ်စီဦးထဲမှာရေထက်ရေဦးထဲမှာစီတဲ့တော့ရောသေးလားအေးအဲဒီမှာဓာတုသံပန္ဒနာဓာတုသံပန္ဒနာဆိုတဲ့ဒေသနာတော်ကသတ္ထလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်ပြီးဝေါ်စာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်း ဓာတုသံပန္ဒနာဒီစကားလုံးကိုပြိသရွေးမှတ်တာရအောင်အလုံးမှတ်ကြည့်ပါအလုံးပြန်ပြောဟောဓာတုသံပန္ဒနာခြေကသံကတော့သသေးသေးတင်ထားနောက်ကသံကတော့နန်းငယ်နဲ့ဓာတွေးနဲ့ဆင့်ထားဓာတုသံပန္ဒနာနော်ယောကြည့်ပါအဓိပ္ပာယ်က ဓာတုမှရောလို့ရတယ်ဘယ်လိုမှရောရ
ဒီပါဠိတော်မှာကတော့မြတ်စွာဘုရားကဒန္နမျိုးပြောတယ်ဟိနဒန္နကလျာဏဒဗဒဗဒဟိနဒဆိုတာကတော့ပါဠိတော်ကြီးတဲ့စလုံးလေးတည်းပြောတာပါယုံညံ့တဲ့ဒကလျာဏဆိုတာမမြတ်တဲ့ကောင်းတယ်ပေါ့ဟုတ်လားအဲ့ဒါအောက်တန်းကြတဲ့စိတ်သက်ရှိတဲ့လူတွေအောက်တန်းကြတဲ့စိတ်သက်ရှိသူအချင်းချင်းဘာဖြစ်သွားလဲရောရောသွားတာ နာဂကြီးကိုကြည့်ကြည့်အုပ်စုလေးတွေကိုသဘောပေါက်ဖို့ခမ်းမန်းဖို့မြတ်စွာဘုရားကရေစကုတ်တောင်တော်ကသံဃာတော်ခဏထကြီးပြီးတော့လမ်းပြောတယ်သံဃာတော်တွေကတပန်းစီတပတ်တစ်ထပ်စီတစ်ထပ်စီရေစကုတ်တောင်ကြီးပပပြီးတော့လမ်းလျှောက်နေကြတယ်အဲ့ဒါကုနေကဖြစ်သွားတဲ့ဖြစ်ရကသံဃာကကြောက်တုံကြီးကိုသေးသေးချာချာအကွက်ဆင်ပြီးတော့ ဉာဏ်ရလျှောက်နေတဲ့မြတ်စွာဘုရားစီကိုတွန်းချလိုက်တာဟာဒေဝဒတ်ပဲမလောက်တာလေလို့ဆိုလို့ရှိပြိတ္တာရေအင်္ဂလိပ်စကားလုံးနဲ့ပြောရမလားเนาะ assassination လောက်ကြံတော့ဖြတ်အဲ့ဒါတဲ့ယုံရင်ကျန်တဲ့ရင်သီးတဲ့စကားလုံးကတော့တာရိုလေးစဲအဲ့ဒါချောင်းချောင်းပြီးတော့အကျံဖက်တာဘယ်လိုမှလား ဩဘာသာရေးသမိုင်းမှာတောင်ဒါရှိသေးရင်နိုင်ငံရေးလူမှုရေးပုံများပေါ့ဗျာဗုဒ္ဓဘုလို့เนาะဂျေဇတ်စလို့ကြတော့ပရိသတ်ရေးသေးသွားတယ်เนาะဗုဒ္ဓဘုလို့အပရိသတ်ရေးဘာနဲ့မှလုံးလို့မရခဲ့ဗုဒ္ဓဘယ်နှစ်ချိန်ခံရလဲသိလားအဲ့ဒီရာဇဂျိုမကြီးပဲ၃ချိန်မို့လားရှင်နဲ့နင်းဖို့ကြံတော်တစ်ချိန်လေးမရခဲ့ဘူးသာပြီးတော့ဘာလို့သိလဲလေးသမားတွေ ပဲစားပေးပြီးတော့လေးနဲ့များနဲ့ပြစ်ဖို့သတ်ဖို့ကြံစီခဲ့ဘူးတဲ့ဒီချိန်မို့လားမအောင်မြင်ခဲ့အဲ့တော့မြတ်စွာဘုရားကိုယ်တော်မြတ်ရဲ့သမိုင်းဗုဒ္ဓဘာသာနာသမိုင်းမှာတတ်တော်လေးစင်းတော့အဆက်စီလေးရှင်းတို့ဒီဓာရီဟာရှိဘူးလားအဲ့လိုသတ်ပြလောက်ကြတာမအောင်မြင်တော့နောက်ဆုံးမလောက်ကြတဲ့ဆွဆွဲကြတယ် ဆိုကြတာလည်းနှစ်ခုပဲဘုန်းကြီးတို့ပြိဿာရေးသီးလိုက်ပဲသာဝတိမှာဒီအမှုတွေနှမှုသလုံးအမျိုးသမီးနဲ့ကြည့်ဆိုဆွဲခံရတာနှစ်ကြိမ်ပြိဿာရှင်းနဲ့နော်အဲ့ဒီသမိုင်းပြန်ပြောဖို့မလို့သုံးတရီနဲ့ရေစိတ်သမာနနဲ့ရေနှစ်ကဆွဆွဲခံရအဲ့ဒါတွေအကုန်လုံးကို how to overcome ကျော်ဖြတ်သွားတာဟာဘာနဲ့လဲဆိုလို့ရှိရင်ဩဒေါနဗုဒ္ဓကြီးပြောတဲ့စကားလေးတစ်ခုကိုဘုန်းကြီးတို့ကချက်ချင်းရချက်ချင်းပေါ်လာတယ်ပေါ့အာမဂံဗုဒ္ဓအဟုခန္တိဝါသောအာမဂံဗုဒ္ဓအဟုခန္တိဝါသော ရဗုဒ္ဓသိပ္ပာရှင်ဘုလိုပြီးကြရင်တဲ့အယုဒတိဒါလာတပြည့်ပြည့်နဲ့ဘယင်းမျိုးသားနေသားတွေရှေ့ရောက်လူကြမလို့သတ်ကြမလို့ဖြစ်တဲ့အနေထားမှာလေအဲ့ဒါရှင်မြတ်တော်တဲ့ပြီးတော့သံဝါကြီးနဲ့ဩချရတာအာမဂံဗုဒ္ဓအဟုတန်တိဝါတော် အမဂံဗုဒ္ဓအဟုခန္တိဝါတော်ဟေတို့ဘုရားဟာတန်တိဝါဒပြောဘာဝါဒလဲတန်တိဆိုတာငြိမ်းချမ်းရေးဝါဒပေါ့နော်ဘာဝါဒအဲ့ဒီငြိမ်းချမ်းရေးရကြရင်ငြိမ်းချမ်းဖို့တိဆောက်ခြင်းရင်တန်တိရှန်တိကလားလို့ခေါ်ရင်တော့အင်္ဂလိပ်လိုဆိုတာ peace အဲ့ဒါလိုချင်ရင်တော့နောက်ကတလုံးထပ်ပြောတယ်အာမဂံဗုဒ္ဓအဟုခန္တိဝါတော်တို့ဘုရားဟာခန္တိဝါဒလက်ကင်ထားတယ်ပိဿရေဘာဝါဒနန်ဗိုင်ယိုလင့်နော်နန်ဗိုင်ယိုလင့်ဆိုတာခန္တိပဲမခန္တာရင်တော့ချမယ်နိုင်မယ်ဒီလိုပြောရမယ်ဒီလိုပဲမဟုတ်လားအေးသူကသားရင်ငါတော့ခုခံမယ်အဲဒါဆိုတရောက်တော့လား အဲ့ဒါမြတ်စွာဘုရားကအေးသူတို့ကသတ်သတ်ဆင်းနဲ့လာလာမြင်းနဲ့လာလာကြားနဲ့လာလာရှင်သင်းနဲ့လာလာလာကျင်တာနဲ့လာအဲ့ဒါကိုပြန်ပြီးတော့မတုတ်ပြန်မတိုက်ခိုက်နဲ့နန်ဗိုင်ယိုလင့်နော်ခန္တီဆိုတာ
Tapi dengan pada jenis kajian tulanin suruh di luka bahagia kau ni jaga tulanin sedihkan ini. Enam pada jenaya waraga tanti Bali Myanmar Bali Bibifa Belupa Malay tanti Alupa dan alangkah baik sama tanti Jampa kalau segera tanya baik dan shanti lo baca. Nagadadhane bhaiye bale shanti na yabin hadoline yime po shanti bhaiye lebe nyinyan yive mayabula tanti bhaiye lebe nyinyan yive mayabula eni zagalong nalongbo ma bhoiro manyena kaunye bia tanti ka kaunala shanti ka kaunala tanti ka manala shanti ka manala manyene. Buddha Vataka Nyinyanyi Vata Sukhre Guga Navayole Subhu Tamcha Lulu Shasha Yoyo Yeye Maluyabhu Sukhre Guga Pritayi Nyinbu Lomla Eta Nyinyanyi Kare Guga Navayole Neta Madura Gu Pritayi Eta Khandi Vata Neta Eta Manisato Shanti Dekata Zagama Bali Zagagara Baba Rele Nandi Pritaye Bajiva Nandi Sura Jinchanabe Amagambodo Ahu Khandi Vada Amagambodo Ngaruyampaya Shinkoro Vyaha Khandi Vada Khandi Vada Lekka Inthare Baba Rele Amagam Buddha Ahu Khandi Vada Dupaya Shinkoro Miyaka Nandvayale Subbu Jin, Dhamja Jin, Dapsha Jin, Nisa Jin, Yesa Jin, Chanjo Jin, Chomyan Lo Jin, Erari Agon Lama Sanchene Vada Go Bakhole Nandvayale Erago Jin Vada Ma Bhyoro Bhyole Ahinda Vada Dilo Bhyole Pabyole, Badugama, Baduguma, Manyezevane, Diwadagu, So Bawadale, Aheita Wada. Buddha Shinole, Diwadabe, Chinyarabe, Lua Chinyi, Nise, Nise, Jinke, Vadi, Zabiro, Meta Dute Mali, Na Baro, Barani, Govita. Badugama, Baduguma, Amyamatrajabhazine. Nabarabharanadi vinyita. Vadugama vadugoma athematrajabhazine. Mathilinda malaujabhazine. Nabarabharanadi vinyakarasitakasi jyarodana. Nabarabharan vyarodana dhokha mesiya. Tiyamne deyao saumyam chaumyam viro. Dhoga yao maloja vasi ne nabrabra padika denya. Yao ne deya nisen jinsa jene siddhati mamuija vasi ne. Veda yi nabrabra niko vira dekata ko pata jayi eri dhibiri ya. Veda prita ka bhathe lemati buha bhikhi yake andra kesu yudhebya. Ena yopha chinthe dhaka lodhi naka bhavana sa ambuayam. Te, deyao ne deyao amyamadaja bhaji ne. Ne, deyao ne deyao parale yanyoma kweja bhaane. Dauka deyao ne deyao madhiliza malauja bhaane. Le, deyao ne deyao shomyonye shomyonye malauja bhaane. Na deyao ne deyao nise nise jine sida di mamweja bhaane. Nādekhūkā, teyao dhokhā yaudhākō, teyao kā malūlā vāsī ne. Erāhā yoyone kēsā bīdhālā. Mabīya bālūvām ne, pāmyāyā. No? Epteke system paritāyī. No? Chetanyāme nīsnitvī. Medātāvā, lēne jēpjām jopjātār. Erāne kōchonlētā, būtā jīnāyā vādākā, bāvādāne sūyē. Nam violin khoi. Naka ji su bhūtanya lūcha yoyo yoye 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 yoye
ในนี้เสร็จๆซ้อมๆเหมี่ยวๆช่องๆเหมี่ยวๆลุกๆจั้นๆตาမျိုးတွေပြတ်စွာပြားကပရိသတ်ရေလက်မခံအဲ့ဒါတော့ဓာတ်တော်တွေကလူတော်မဲ့မျိုးသားတွေရောနေသားတွေရောဘယင်းတွေရောဒါလန်တပြည့်ပြည့်ဖြစ်နေတဲ့ပွဲမှာစေမြင့်မော်တက်ပြီးတော့អော်လိုက်တာကဘသူလဲဆိုတော့ရှင်တော်ကတက်ကတော့ဗမ္မောကဟောင်းကန္နာရတိုင်းမှာဗမ္မောကလှုပ်ဖူးတယ် အဲ့ဒီဆရာကြီးဗမ္မောကလုံးတော့ကကိုယ်ကမင်းနေမင်းနေကတော်တော်တက်ကတော့မှကြောက်တက်ခဲ့ကြတာဆရာဆရာအငိမ့်သားဆရာကြီးနဲ့ကျောင်းသားဘဝကတွေဘယင်းဖြစ်ကြတဲ့ပုံကိုယ်တွေဓာတ်တော်လူပွဲမှာလာဆုံရတာမို့လားအဲ့တော့ဩဒီကောင်းနေငါတပည့်တွေပဲဘသူကလဲဒေါနာဟမ်ဘယ်ကောင်းနေလဲဘယ်ကောင်းနေလဲအဲ့ကောင်းနေနော်ငါတပည့်တွေလေဟုတ်လား ဒါလည်းတပြည့်ပြည့်နဲ့နော်တချို့ကလည်းဘယင်ပြင်းနေကြတယ်အဲတချို့ကလည်းမျိုးသားနေသားလောက်ပဲရတယ်နော်တချို့ကလည်းပဲရွာသားလောက်ပဲရတယ်နော်အဲ့ဒါတွေလာပြီးတော့တားတော်တွေလုံးနေကြတယ်ဘာပဲပြမယ်နေသက်ပဲဆိုတော့ဟာဒီကောင်းတွေငါတပည့်တွေငါကြောင်းရင်ရလောက်တယ်ဆိုပြီးတော့ဆင်းမြတ်တဲ့အော်လိုက်တာအာမဂံဗုဒ္ဓအဟုခန္တိဝါတော် တို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ဟာခန္တီဝါဒကိုလက်ခံထားတယ်။မိစ္ဆာရဲ့ဘာဝါဒလဲ။နတ်တပည့်လည်းလုံလုံရှားရှားရိုးရိုးရဲ့မလုံနဲ့ဘယ်နေရာကဘသောပဲဘသူကစူပူတောင်းကြရဲ့နေစီကမူငင်းငင်းလေးနေကြဒီလိုပြောတော့မဟုတ်လား။အာမဂံဗုဒ္ဓအဟုသန္တိဝါရောတို့ရဲ့ဘုရားရှင်တော်ကငြိမ်းချမ်းရေးဝါဒကိုလက်ခံထားတယ်။ သရမအသံကလည်းအောင်းနေတဲ့တူတယ်နော်အခုလို့စပါးဟဲ့တို့ရဲ့တန်ခိုးစက်မျိုးမပါပေမဲ့ဟိုဆရာကြီးကဩချိုက်ဒါနဲ့လည်းနန်းနေတဲ့တဝမ်းဝဲဖြစ်နေတဲ့ဘုလူလေးအကောင်းလုံးမေးပြီးကြည့်ကြတယ်ဘုသူပါလိမ့်မလဲဟာတို့ကန္တာရတဲ့တက္ကသိုလ်မှာကျောင်းတက်တော့ကတို့ဆရာတော်သွားတဲ့ဘာဘဝကျော်ရင်းစားကြီးဦးတော်နာပဲ ကိုင်းပါဆရာစကားတော့နားထောင်မှဖြစ်မယ်ပရိသတ်ရဲ့ပါစကားနားထောင်အရှိတ်တိုင်းမှာလူဖြစ်ရတာအဲ့ဒါကံကောင်းတာဆရာပြောလိုက်ရင်တပည့်တွေနားထောင်တတ်ကြတယ်ဒီလိုမဟုတ်လားအဲ့ဒါကုလဲဆရာတွေလူဖို့ရှာဖို့တောင်လူပြီးတင်တဲ့ဆရာကြီးတွေဘယ်နေဘယ်ကြောင့်ဘယ်နေသားရောက်နေမှမသိဘူးလိုက်ရှာဖို့ကောင်းတယ်အရှိတ်တိုင်းကလူတွေကပါပြည့်လဲ ဆရာစကားကိုနားထောင်တတ်တဲ့ဒီအလေးချင်းကတော့ကောင်းတာเนาะကတ္တမင်းကြောင့်ဆရာတော်ရဲ့ဟဲ့လားပြို့နေပါလိမ္မာပါရနေတူးတဲ့เนาะဆရာစကားနားထောင်냐ကတံပြားအကျောက်ဆောင်ကျူတော်ပြောင်းဤငင်ကဘုန်းကြီးတို့ကြက်ဘူးတာကုရတလုံးတွေပေါ်ပေါ်လာအဲ့ဒါအစ္စလာမ်ကအချက်ဝက်စတန်ကြတော့ ဆရာဘာပြောပြောဖယ်တယ်ဘဲမှာနားမထောင်နဲ့တန်းပြီးအနောက်ကဆရာကိုရိုသေခြင်းဆိုတာလဲနောက်မှာလုံးဝမရှိဘူးဆရာကတပည့်ကိုချိန်မောင်းတယ်ဆူဆဲတယ်ဆိုရင်တပည့်ကလည်းပြန်ပြောတယ်ဟိုမှာပြန်ပြောခွင့်လည်းရှိတယ်ငင်းခုံခွင့်လည်းရှိတယ်ရိုင်းတဲ့မေသာဆိုရင်တော့အဲ့ဒီဆရာကတခါတည်းကတဲ့သွားတရားဆွဲတော်ခံအောင်ပါဆိုတော့အစ္စလာမ်ကအားချနဲ့ဝက်စတန်ကအားချမှာ အဲ့ဒါအရှိပင်လည်းနဲ့နောက်ပင်လည်းဒီနှစ်ခုကိုဆက်မိအောင်တရားပဲလို့လောက်ဆောက်မလဲဘုန်းကြီးတို့စဉ်းစားနေတာအဲ့ဒါအရှိတဲ့နဲ့နောက်တဲ့ကုလူဘောရဲ့အတွက်ဒီကနေ့တရားဆောက်ဖို့ပရိသတ်ကြီးတော်ခက်ဒါပေမဲ့ဘုန်းကြီးတို့ပရိသတ်ကြီးတူရာတူရာလေးတွေရှိသေးတယ်ခုဒါနည်းနည်းပြောနေတယ် ပန်တိဆိုတဲ့စကားလုံးအားလုံးပြောကြည့်ပါလေအင်္ဂလိပ်လိုတော့ peace ပဲငြိမ်းချမ်းရေးအင်္ဂလိပ်လည်းပြောတယ်အမေရိကန်လည်းပြောတယ်အီရန်အီရတ်လည်းပြောတယ်ပါကစ္စတန်လည်းပြောတယ်ပြီးတော့သာဘုံခွဲကြတာဟုတ်လားအင်္ဂလိပ်ကပြောတယ်စင်မြင့်မော်တက်လာရင်အကုန်ပြောတာမပြောဘူးလားမယ်စင်မြင့်မော်တက်တဲ့လူပူရေးဆရာတွေစာပေဆရာတွေဟုတ်လား သတင်းစာဆရာတွေ၊ဂျာနယ်ဆရာတွေ၊နိုင်ငံရေးဆရာတွေ၊ဘာသာရေးခေါင်းဆောင်တွေ၊စင်မြင့်မော်တက်လာရင်
ayin thong pyo da da ba ba de le nyain cha ye buddha sagalon ga ba de le tan thi tagada sagalon ga ba de le shan thi a kon long pyo a lo mho yi lo pareisa yi a twen pyin a pyin ba ga a twen pyin a mu ya Tansha Shrimpong ni Maduja Bhimme Adrimai Nalong Narega Ayichino Tudali ni Shile Ome Eri Loli Paridai Tvame Suloshi Unika Pyogere Ashire Anna Gulubo Baliyama Tadali Ya Dwanai Nele Unika Era Li Sinata Era Vapoyiro Khoya Maka Common Platformbo Alam leh duit, lanchau foyan duit, lanchau ni dunia jekli terkura, babi leh, ya men. Mungkin autobala, nasi cakap Roma ku jawab, nasi kene nasi sih, naya masih welo. Roma mula mah, Vatican sura mula leh terkhusi, hari mah nansai jelo, jauhin lah, jauh poli, hari mah. ยงไซเดนเลยจอยเนาะบุกเข้ามาไม่ได้บาติกาก็เบลิสโซเลยจอยจ่าชิโลบาเอริบาติกามาจีไซเดโรมันคาทอลิกบาตาเป็นก้องซองปอปโซเรเนาะบะเนดิปอปบะเนดิโซเรดีนี้กบากก็บะมาซไซซิยาริกก็ยีจ่าตู้โหยะฮัมมินยีโลดิโลต้องมาเลยเอริปอปเสียยีกา แต่ก็มาเล่าชีวิตไปจากยี่ก้าวสองนี่ตัวมีอันยันเนี่ยยาลากุตุไปเลยแต่บีบังเชื่อเสียแล้วก็ไปบีบังบาลูดาเล่นลูกสาวแต่ว่ายิ่งใช้ยิ่งสุนีบวยเนี่ยสุดดาวบวยเอร่าเล่นเอร่าเล่นยังเนี่ยคนยี่ก้าวมาไม่ได้ตัวดุยละรับมาเลี้ยงเมียงเวงก็เลี้ยงเมียงใช้เลี้ยงเมียงก็เส้นบีบ เอ็มิเกเรชันเราการสร้างโลกพิจารณาโมดกาสิโกตัวนี้เรามาปุ่นยี่เชี่ยมาเช่าตัวนี้เดินลุ่นเนียบุนักการเนี่ยติดยุ่งมีละอยากเลี้ยบุบุกันเลยอาตาลีกับชูเฟลเชิดเราอธิเชิดเราเนี่ยเอาหน้าที่ตัวกันเชี่ยเวทเชิดเราคงมาพ่อมุมาพ่อหน้าจีเนอร์จะบังอาจจะไปลีดีน่าจะรู้จักอะไรมาอย่าง ชีวิตเราเนี่ยก็มองลาอุ้ยสีทาตุลูกเองบาลเลอร์จีเลอร์จะมาเชียร์ตัวนี้ตัวนี้เลเชนด้วยวิ่งแล้วหลังจากนี้เดินดูกันดูบอมอายะกันจะไปกวนเราสิอเมริกากันลุ่มเอี้ยฮะอเมริกาอยู่ black and white ไม่ยอมหลังจากนี้จ้ะอายะมองเลยมาดูบุก็ไม่ได้บาดาเนี่ยเลยมาดูบุ Kubega kriya, dibega, mayana buddha bada. Adaya le madubu, ayya maun le madubu, kukwade bada le madubu, yeje mu le madubu. Hadru niyao dwey ni jara. Bepo madhavadu ni je, yaya wale bale, sura sinza ni re. Ega leko dhana lango, mbita ke bade vya, mbaja ke abhibhi java. Adaya dula, Dwello yare, no? Aya mao? Madhubu, dwello yare mala. Eh, madhudari gosha, dwello si pakaomu, no? Yejimu bada yiva dula, dhamima babile, dwene yire mala. Ero dwene yine echeha. Adhammane adhapshu dwera moho. Ayat dune yashi dwera moho. Shaitan yinjimu ne Afrika yinjimu dwera moho. Bane ba dwera le prisa yinjimu bopo. Yinjimu le joja yin. Yinjimu le joja yin. Mitta deya. Padeya. Abhyumali deyao chichin ne Ameji deyao ye chichin ga. Shura mera sare apoga. Auta shego kwathala. Adwema yinni dhara ga chichin ma prisa yin. Bane ba kwadila. เอราวเอาด่าเชื่อสุนัขอ่ะบอยังอ่ะอักการีอักเข้าดีกว่าด่าเอ็นอากูลอดเวมังอ่ะนิดาระก็บายาเลยชิดเชื่อบายาเลย
เมตตาเตยบ่มปริตัยป้องโลบ่ผิดพูล่ะเอ้อล่ะบะเว้ยเอราจาอามากันพุทธอหุขันติวาโรอามากันพุทธโตเมียเยปะยาชินโกโรเมียกาขันติวาโรปะทุโกมาตุบเปียนยามมุเดขันติวาดะเล็กไกทันติอหุผิดเตยะโล อวสากรุณาชีตามิตรอาภิญช่วยจรอมูแก่บาเปตติอามากันพุทธตันติวาโรอามากันพุทธอหุตันติวาโรอามากันพุทธกาโลยะพะยาชินโกรเมติตันติวาโรปริตัยเยบาวาดะแล ตันติวาโรญญัญญิวาระကိုလက်ခံဤသာတိအဟုဖြစ်တယ်လို့အဝဆာသတ္တဝေဘဝတဆင်းနှွေးလာကြတဲ့မင်းပရိသတ်အာလောင်ကြလောင်အောင်ကြွေးကြတော်မူခဲ့ရှာနေသည်ခေဇောတာမသံဃာတော်ပရိသတ်ဤခုနှစ်ထပ်ပတ်တာ တထကဘသူလဲလို့ဆိုတော့ပြောပြီးပြီအရှင်ဒေဝဒတ်နဲ့သူရဲ့ပေါင်းသင်းတပည့်ဒေဝဒတ်နဲ့တကွာပေါင်းသင်းတပည့်တွေကလည်းတထဝင်ပတ်တာညဇောပြကိုရောမြတ်ကသံဃာတော်တွေကိုအရှင်အနန္ဒာကိုမေးတယ်စိတ္တအနန္ဒာခေတ္တကိုတော်ကြီးမှာသံဃာတော်တွေထပ်လိုက်ပပပြီးတော့နေကြတယ်အဲ့ဒါဘာလို့ကြတာလဲညဇောပြကိုရောမြတ်အတွက် သံဃာကနေကြောက်တုံးနဲ့နှိမ့်ချလှုပ်ချတတ်ဖျက်တဲ့ဗိုင်ယိုလင့်နော်အဲ့ဒါကြောင့်မြတ်စွာဘုရားအတွက်လူကြုံရေးလာယူကြတာဗျာအဲ့တော့ဘုရားရဲ့တပည့်သာဝကတွေပညာထူးချွန်တဲ့ပုဂ္ဂိုလ်တွေတဘောထူးချွန်တဲ့ပုဂ္ဂိုလ်တွေအသီးသီးခုနှစ်ထပ်ထပ်ထပ်တာတဲ့ဘက်မှာတရားကဘသူပါနေဒေဝဒတ်လာပါနေ အဲ့ဒါဒေဝနာကဘာလဲလို့သလဲလို့ဆိုတော့သူ့မိတော့သူကလည်းအော်မြတ်စွာဘုရားလှုပ်ချတာဖြစ်တယ်ကြားလို့သူလည်းပဲဝင်ပြီးတော့ဘာလို့ပြီးတာလဲလုံယုံရေးတာဝန်ယူတာလောကကြီးကအဲ့ဒီလိုပရိသတ်ကြီးရည်စရာကောင်းတဲ့အချက်တွေအများကြီးပဲတကယ်လှုပ်ချတာကသူကိုယ်တိုင်ကပဲမြတ်စွာဘုရားလုံယုံရေးဆိုရင်လို့ဆိုပြီးတော့သူတက်ကြီးနဲ့လာဝိုင်းတာပြန်သေးတယ် အဲ့တော့သူဝိုင်းတာတဲ့သူသူစည်းယုံလာခဲ့တဲ့900တော့ကိုရော်တွေကဘယ်လိုကိုရော်တွေလဲသူ့လိုပဲမိုက်မဲတဲ့ဟဲ့လားဝီနီးလည်းမလေးစားပရိယလည်းပဲမသိပฏิပတ်လည်းမကျင့်တဲ့သာသနာတော်ရဲ့ဆန့်ကျင်ဘက်ညဇောပြသုံးတဲ့စကလုံးတိုင်းပြောရမယ်ဆိုလို့ရှိရင်မောကပုရိသဘုရားဒီလိုသုံးတယ်မောကပုရိသဘယ်သူလဲ မောဂပုရိသဆိုတာသာသနာတော်မှာပရိယတိလုပ်ငန်းလဲဘာကျေးဇူးမှမများတဲ့ပုဂ္ဂိုလ်ပฏิပတ္တိအလုံးမှာလဲပဲဘာမှကျေးဇူးမရှိတဲ့ပုဂ္ဂိုလ်ပฏิဝေဒဆိုတဲ့မဉ္ဇဉ်ပုံညာသိဉ္ဇဉ်လဲဘာမှမရရှိတဲ့ပုဂ္ဂိုလ်သာသနာတော်သုံးရမှာဘာမှကျေးဇူးမပြုတဲ့ပုဂ္ဂိုလ်တွေကိုဘာခေါ်လဲမောဂပုရိသအားလုံးပြောကြည့်ပါ ဘာမလို့ဆိုရင်အချင်းကြီးပုဂ္ဂိုလ်တွေဟုတ်လားရှင်မကတ္တဗကမြတ်စွာဘုရားကိုရောမြတ်ကိုမင်းလျောက်ဖူးတဲ့ဇာတ်တစ်ခုရှိဘာနေဘဂဝါဘုံတော်ကြီးတော်မူသောဦးမြတ်စွာဘုရားပုပ္ပေရှိရှိသောကာလတွေတုန်းကအပ္ပဒရာနိသိခာပဒရာနိအဟိသော သိက္ခာဗုဒ္ဓေနည်းနည်းပဲရှိပါသေးတယ်ပရိသတ်ရဲ့ရှိရှိသောကာလကသိက္ခာဗုဒ္ဓေဘယ်လောက်ရှိလဲနည်းနည်းပဲညဇောဘုရားရဲ့ဝါတော်၄၅ကိုနှစ်ပိုင်းလောက်ပိုင်းလိုက်သမှာ၂၀ကတစ်ပိုင်း၂၅ကတစ်ပိုင်းအဲ့တော့ရှိပိုင်းဝါ၂၀ကိုပုပ္ပေရှိတုန်းကလို့ဖတ်မယ် နဇတဝါကစနောက်ပိုင်းဆိုလို့ရှိရင်အဲ့လားဣဒာနိနောက်ပိုင်းလို့ဖတ်အဲ့တော့ဘုရားရဲ့ဝါတော်55ကိုနှစ်ပိုင်းပဲပြီးတော့20ဒီရှေးပိုင်း20ဒီကနေ20ငါပရိနိဗ္ဗာန်ဇာနဲ့ဒီနောက်ပိုင်းကတော့55ပြည့်တယ်ဒီကတော့နောက်ပိုင်းပေါ့အဲ့ဒီရှေးပိုင်းနောက်ပိုင်းနှစ်ပိုင်းမှာဘုရားပွင့်ကစား
Dawarasa, one said, she went Kalama, Barele. We need to think about Nene Libeside. Bome Bani Abadarani, think about Rani, though she didn't think about Nene Beside. Bana Dodo, Bahudara, Piku, Yazuado, Yahan or Reha. Inya Yatan, the Hindu. ရဒဘုံနဲ့ပေါက်ရွေးတည်ရှိကြပါကုန်ပြီဗျာရှင်မင်္ဂလာသိက္ခာဗုဒ္ဓေနေတော့ငါတန်ဃာတော်တွေဘာဖြစ်လဲရဒဘုံတီးတာများတယ်စာတိုင်းပြောတော့နည်းနည်းနားချုပ်တယ်ဒီလိုပြောသိက္ခာဗုဒ္ဓေရဲ့ရှေ့ခေတုန်းကယဟန္တာဖြစ်တာဘာဖြစ်လဲများတယ်ဒါလည်းလွယ်သွားပြီနော်သိက္ခာဗုဒ္ဓေတော့ငါဘာဖြစ်လဲယဟန္တာများများဖြစ်တယ် ဒါဆိုနောက်တစ်ပိုင်းတဝဲကြဘုန်းကြီးရုပ်ဖို့တော်မလို့ဘုလိုအလုံးကပြီးသွားတယ်။သေကဘုံများလာတဲ့ဖရာအသက်ကြီးလာတဲ့နှစ်ဆက်တဝါရဲ့နောက်ပိုင်းနောက်ပိုင်းရောက်ရောက်လာတော့သေကဗုဒ္ဓေကလည်းမျာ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 းလာတဲ့ယန္တာဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းနေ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 သွားတယ်ဒါရှင်မကတ္တပါရှောက်တယ်။ဒီကနေ့အနေဒါပြန်ကြည့်တော့ပရိသတ်ယဟန္တာမနေ့ကိုရှောက်ရောက် ဒီလိုပြည့်တယ်မဟုတ်လားသေကဘုဒ္ဓဥပရေတွေဝိနည်းတွေပညာချက်တွေသိက္ခာနေကောမများဘူးလားဟိုသေကဥပရေသေကဘုရားလေးလေးလွန်ကျူးစရာတွေများလေးလေးပဲအဲဒါကြောင့်ပုပ္ပေပန်နေအပတရာနေသေကပရာနေဟိသုံးရှိရှိတော့ငါသေကဘုဒ္ဓနေသွားရှိသေးတဲ့ကာလတွေတော့ကဘဟုအညာယသန္တဟိတု များစွာသောယဟန်တော်တွေရဟတ္တဘုရားနဲ့တည်ကြပါသည်ဘုရားဣဒာနိယခုသာသနာတော်ရဲ့နောက်ပိုင်းဘုရားရှင်ကိုယ်တော်မြတ်သက်တော်ဝါတော်ကြီးနဲ့ခါကြတော့ဘဟုတရာနိသိက္ခာပရာနိဟွန်တိသိက္ခာဘုဒ္ဓမြားရွေ့မြားရွေ့လာကြတယ်ဘုရားအနသောသောအပတရာဘိက္ခု အလုံးနဲ့တဲ့ရဟန်းတော်တွေကအင်ညာရသန္တဟန်တိရတ္တဘောပောက်တဲ့ပုဂ္ဂိုလ်တွေကနေကြတယ်ဘုရားကောဏုကပန္နေတုကိုမြစ်စေရပါရောက်ပါလေလို့အသမမာကတ္တဘောရှင်မာကတ္တဘမတည်သည်ဘဂဝန္တံဘုန်းတော်ချုပ်ပါတဲ့ဘုရားရှိခိုးတော်မြတ်ကိုဝေါ်စွာရွှေနေတော်ကြအောင်လျောက်တာကြလေသတည်း ရသော်ဘုရားရဲ့ရှေ့ပိုင်းသေကဘုံနေတဲ့ကာလမှာယဟန္တာများများဖြစ်ပါတယ်။ရသော်ဘုရားသက်တော်ဝါတော်ကြီးလာတဲ့နောက်ပိုင်းကျတော့သေကဘုဒ္ဓကလည်းများလိုက်တာ။ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းနေသွားပြီဘုရား။အဲ့ဒါဘာကြောင့်ပါလဲ။ကွယ်ရှင်ကတားပဲ။အဲ့တော့ရသော်ဘုရားပြေတော်မူတာတဲ့အဖြေတွေအများကြီးတွေကကောင်းလို့ချက်ပရိသတ်ဤသူတို့လေးနှစ်ခုသုံးခုလောက်ပေါ့။ ကသဘာချင်းသာကသဘာယဘုရားပြိသတ်ကသဘာယဘုရားပြိသတ်ထောက်ပြောင်းထောက်ပြောင်းနေမိုးတော့လာနော်အဲကိစ္စမျိုးမိုးလက်မြည်ပြေးသွားလိမ့်မယ်ကသဘာချင်းသာကသဘာတတ္တိသူဟာယမာနေသူသတ္တမိအန္တရဒါယမာနေတတ္တိသူဟာယမာနေသူ တတ်တော်တို့ရဲ့တန်တမ်းမှာတရားတရားတွေဆုတ်ယုတ်လာပြီဆိုရင်ပိသာရည်ဒါလည်းလည်းအောင်ဒီတိုင်းဘာသာပြန်ကြရအောင်လူသားတွေရဲ့တန်တမ်းမှာဘာတွေဆုတ်ယုတ်ဘုရားကဘယ်လောက်ယုံသေးတယ်လဲပေါ့ကိုယ့်အကောင်မေးကြည့်တယ်ဓမ္မပေါ်မှာယုံကြည်ခြင်းဘယ်လောက်ဆွဲသေးတယ်ဘယ်လောက်ခံသေးတယ်မေးကြည့်ပေါ့အဲ့ဒါဗုဒ္ဓနဲ့ဓမ္မနဲ့သံဃာအပေါ်မှာ ဒီလူသားတွေဘာယုတ်လားသရဏတရားယုတ်လာတယ်ဆိုတာဟာသရဏတရားယုတ်တယ်တဲ့ပြိုင်နေတဲ့နောက်ကဝရိယလည်းပဲဆိုယုတ်တရားကျင့်တဲ့တရားစကားမှကြည့်သရဏတရားအားနေတဲ့ပုဂ္ဂိုလ်ဒီဝရိယလည်းပဲအားနေတယ်သေစကမဏိကိုအောင်းအောင်းကြီးတကယ်ချုပ်ချုပ်တီးတီးကိုသူမနဲ့ခြံယူရတာစကမဏိမင်းရဲ့ဆယ်လောက်ကြာတယ်နဲ့သူမျောပြီ ချင်းစေးတဲ့တန်ကြောင်းခောက်ဖို့ကိုသူတို့မျောတယ်။
အဲ့ဒါခန္ဓာနဲ့ထားရမယ်သိကဟိုတန်ကြောင်းစီရောက်နေတဲ့အတွက်အဲ့ဒီလူကတရားမရတော့သာသနာကွယ်ဆိုတာအဲ့ဒီလိုအဲ့ဒီလိုမသိကွယ်မှမသိကွယ်ကုန်ကြဘူးတရားတရားကွယ်တယ်ဆိုတာကဘာဖြစ်လဲသာသနာကွယ်တာပဲမဟုတ်လားဘုရားသမန္တရဏဂိသာမိဘာနဲ့လုံးတရားနဲ့လုံးပါဟုတ်လားသမန္တရဏဂိသာမိကဒါအပြင်ဝရိယပါပါတယ်အဲ့ဒီကြတယ်တန်ခါသရဏဂိသာမိကြတော့လည်းပဲ ဒါနဲ့ပဲလောက်ရတယ်ဒီလိုမဟုတ်လားအဲ့ဒီသရတရားရုပ်ချင်းဒီခုနကပြောခဲ့တဲ့ကိစ္စမျိုးသုံးခုဘာဖြစ်သွားလဲယောသွားတာပဲဒီလိုဖြစ်လာတာအဲ့ဒါကြောင့်သာတေသွာယမာနေသုသတ္တမေအန္တရာဒါယမာနေသတ္တဝါတို့ရဲ့တဏ္ဍာမှာသရတရားတွေယုံလျော့လာပြီဆိုလို့ရှိရင်သာသနာကွယ်ဖို့ရာဥတ္တေပြီပြိဿယသရတရားတွေယုံလျော့လာရင်ဘာဖြစ်ဖို့ဥတ္တေရပြီလဲ အဲ့ဒီနောက်မြတ်စွာဘုရားဆက်ပြီးတော့ပြောသွားတာလေးကိုလိုရင်းကောက်လိုက်တော့မယ်တိသရတရားယုံလျော့ခြင်းသည်သာသနာကွယ်ဖို့စနှစ်သာသနာတော်မှာပရိယာယောပฏิပယောပฏิဝေရာယောဒီသုံးခုအတုအယောင်နေပေါ်လာပြီဆိုလို့ရှိရင်အစ်စ်တွေကွယ်ဖို့ဥဒ္ဒေပြီဘာအတုတွေပရိယာစာပေလည်းပဲအတုတွေဟုတ်လား ပฏิပကမ္မဋ္ဌာန်းနေလည်းပဲသတိပ္ပဏနာသုံးနဲ့မညီညွတ်ပဲဝိသုဒ္ဓိမေစသည်ပိဋကသုံးပုံနဲ့ညီညွတ်ခြင်းမရှိပဲကိုကျက်ရစိတ်ထဲဥဒ္ဒေယထွန်ပြီးတော့ဟောတဲ့ကမ္မဋ္ဌာန်းအတုအယောင်နေပေါ်လာပြီဆိုလို့ရှိရင်ပฏิပတ္တိအစစ်တွေဘာဖြစ်လဲကွယ်ဖို့ဖြစ်လူကအတုသိစိတ်ကဟုတ်အတုကလွယ်တယ်လေအဲ့ဒါဒါတဲ့ပိဋကသုံးပုံဘယ်ကစကွယ်လဲစာပေအတုပေါ်လာကစ နေကမ္မဋ္ဌာန်းအစစ်တွေပဲမှာကွယ်လေကမ္မဋ္ဌာန်းအတုတွေပေါ်လာကစအဲ့ဒါပရိယတ်ကလည်းအတုပဲပဋိပက္ခလည်းအတုပဲဒါတွေလွန်မောလာပြီဆိုတဲ့တည်းကြိုင်နေပဋိဝေဒအသိဉာဏ်ကမအောင်မလားပဋိဝေဒလည်းကွယ်ဖို့စတယ်အဲ့ဒါကိုဘုရားကချုပ်လိုက်တဲ့ပါနဲ့လေရွှေဓုတွေမပေါ်သေးသမျှကာလပတ်လုံးရွှေစစ်မကွယ်ပါဘူးတဲ့ရွှေဓုတွေပေါ်လာရင်ဘာဖြစ်လဲရွှေစစ်တွေကွယ်မှာပါ အဲ့ဒါတခါဣရမဏတခါနာခောကတ္တပပတဝိတာဓုသတ္တမံအန္တရတာပိတိပိသောတာတုအဘောတာတုဝါယောတာတုသတ္တမံအန္တရတာပိတိမြေယီလီမိဓာတိလီပါကသာသနာတော်ကိုကွယ်အောင်မလုံးနိုင်ဘူးသာသနာတော်ကြီးကိုမြေကြီးတဲ့မြို့လို့သာသနာကွယ်မလားမိတိုင်လို့ကသာသနာကွယ်မလား ဩစုနာမီဆိုတဲ့ဟလာရေလိုင်းကြီးတွေလာလို့ကသာသနာကမြုပ်တဲ့လားလေမုန်တဲ့တဲ့လို့လဲသာသနာမကွယ်ဘူးမြေကြီးလေးမိတဲ့ကြီးလေးပါးကသာသနာတော်ကိုမဖြည့်စည်းနိုင်ပါဘူးတဲ့တပြည့်သာသနာပစုချက်အဲ့ဒီမှာအထာကဣရိဝတ္တိဥပ္ပေသန္တိမောကပုရိသယေဤမံပတ္တမံအန္တရတာပင်တိ ကသဘာချင်းသာကသဘာတာကောတကယ်စင်စစ်တော်ဤဒီဝဤသာသနာတော်တွင်ကပင်လျင်ဘယ်ကလဲတပြင်းဘက်ကလာတာမဟုတ်ဘူးသာသနာကိုဖြစ်တဲ့ပုဂ္ဂိုလ်ဤဒီဝဤသာသနာတော်တွင်ကပင်လျင်မောကပုရိသမောကပုရိသဆိုတဲ့ပုဂ္ဂိုလ်တွေကဥပ္ပေသန္တိပေါ်ပေါက်၍လာကြတာ မောကပုရိသဆိုတဲ့ပုဂ္ဂိုလ်တွေဘယ်ကပေါ်တာလဲသာသနာတော်တွေကပဲပေါ်တာအထင်ရှားဆုံးခုနကပြောတတ်ပြီ။အော်သဗ္ဗညုတ်ပြဆိုပြကိုရောမြတ်ကိုအသေးသတ်မယ်ဆိုသုံးချိန်ကြိုးစားတာဘယ်သူလဲ။သာသနာတော်တွင်သာလားသာသနာပြင်ပသာလား။အဲ့ဒါပဲပရိသတ်နော်။ နာပရိယတိသာသနာတော်ကိုဖြည့်ဆည်းဖို့ကြံတဲ့ပုဂ္ဂိုလ်တွေအဲ့ဒီမှာအများကြီးတွေကတပါးလားအရိဋ္ဌယဟန်ပြောဘယ်သူလဲအရိဋ္ဌဆိုတဲ့ယဟန်ကရှောက်ကြွေးကြော်ပြီးတော့သူဟောတယ်။ဘာဟောတယ်လဲလို့ဆိုတော့ဘတ်တော်တို့ရဲ့ခန္ဓာ၅ပါးအနိစ္စရောက်တယ်ဒုက္ခရောက်တယ်လက်ခံပါတယ်။ဒါပေမဲ့ အနတ္တဆိုတာတော့သူလက်မခံဘူး။ခန္ဓာ၅ပါးထဲမှာအတ္တကသီးခြားအဆိုင်ခဲ့အမတည်လေးလို့
transmigration of a permanent soul. Arida Yahanga, Chauhor. Chauhor, Zangara, Jimadiga, hey. Buddha, Jinava, Dabi, the Manada, Jordan, the Mihora, Ada, Ipinevi, Jelo, Hindu, the Lopinevi, so the Dua Babia, Jordan. In a mess of Yahora, the Dua Lulek. May I go, Gabia? Ada, I don't know, Nato, Ada, the Mambe, Manadi, Dari, Yoda, Dura. That Buddha Hora, Buddha Goran, even Ada, what are my ebay? Arida, your hand, you look. And a brother, delay ya. Do what you are, hobby, do what it yago, but do what it look your. Pay out it look your, no? And a devadaga, they are that day, he Judare. And a Judare, them are Mababi, Briadi, that another Kulu of Jesse on Lude Kuroriga, Arida, your hand, oh Lord. Kandaka, Tamani, Dolo, Dilopoguri, Breda, Jasavia, Letterdega, Chigera, Tingani. Nadeku, Gurega, Payaya, Wara Nessa, she, Vaima, Tikabo, Balole. Then never see Payade, Gila, Lili, Varigila. Tegamori, Miamia, Ladaka, Babino, Lelisro, Lunjura, Miana, Lomola. And a lonjure dema, Bazuri Lelu, Gila, Breda, Yemi, Yema, O Lila Mima, Zangara, Redide, Sa, Be, Gi, Sore, Koro, Chapa, Osushi. Dule? That's why I had been a Udi than I never said, Naraga, Naronga, Benaba, Osule. Nava, Osugo, Bakole, Pesa, Wegi, no? Now, Jara Chopa also got a Bashal, Mahodari, the Goshal, the Ru Chopare. And other Ru Chopara, don't you like that? Payaga, think about the good toll like that. Ru Chopa, don't you like it? Think about toll like it. Any good or Chopa, Shosho, Lodwara, and think about it, Papilla. Mia, Miala. No? And a Winnie Bay Maladillo Goro, Chile. Don't damn by Malaguna, Arita, Lucanaga, Locoro, Chile. I don't know, Tamane, that kind of a baby, Buddha, a beat, and Shimmy Macones of Bidobu Ladele, and I never be able to swear that in a mule, a check, quaint, so Bidola, Hubega, Uzu, Duga, Tala de la Mona. May my moon and Nadian Susuere, no, that's our Biago. And the Pogore, a colonel, what things on Susie Bidob Biaga, Delone, Biora, Barele, Moga, Burida, Reda, Barele. Adhaga idiwadi obisandi moga purida. Adhaga de gazinzira idiwai dadana rodwinga belaye. Moga purida achini sore di pokoreha. Priyale achini ve padipa ya padi vira dadana dunya ma barele. Achini ve sore di pokoreha. Obisandi bobavi laja legali. Tedo moga purida sura pokorega, iman vadama, idadama, somya vadana rogo, andra da bindi, quebia, unloni jara, lotata, nalidosia, piace, coromianti, awasa, karuna, jesu, hombia, muge, babe, the di. But I got waggy in the Google, the deep beauty like Pesa, waggy, yes, how waggy, yes, the mola, how waggy, bawaggy, like Pesa, waggy, sawaggy, a suli in the suwe mola, Pesa, waggy, a suga, Kalayana, deep, motika, hola, Uraga, Osule mola, sawaggy, so they chopa, Osuga, barele, he na deep, motika. သာသနာတော်ကိုအသေးစိတ်သုံးသပ်ရဲ့အဲ့ဒီလိုအဲ့လိုအဆုမေးတွေဆုလေးတွေအများကြီးတွေ့လိမ့်မယ်အဲ့ဒါနိဗ္ဗာန်တော်ငါးရာခရီးဒီကနေ့ခေတ်အတီးတဲ့ပရိသတ်ကြီးသုံးသပ်ကြည့်ပါနော်ဟိနာတိမုဒ္ဒိကဩစုကလျာဏာတိမုဒ္ဒိကဩစုကောင်းတဲ့ဩစုမကောင်းတဲ့ဩစုဒီလိုကြည့်တယ်အဲ့ဒါဘုန်းကြီးဤကောင်းချုပ်ချင်တာကတော့ဘယ်လောက်ပဲဘယ်လိုဩစုတွေပဲကွက်ကွယ်
Eri osure go zagama piove. Aboya. Auda shesore aboya. Akalao jimani jabene. Adwemenga nidara go mi auji pridai. No? Harmony pi au lojava. Ninyo. Mirama ninyo dama bayana ko existing letuelo yame. Dramola. Leve wela chide jabama pupu gle jubu gle ne. ชาวเมลาชีเดอเมริกาชีชีเมเมจีโร่ฮู้มาชีชีอะไรชีล่ะเนาะเนาะชีชีเมเมจีโร่ด้วยนี่จ้าล่ะครับเบบอมาด้วยตัวเลยดีล่ะลับเนาะเมเรชูเรบอมาด้วยลูกเนาะไม่ยาวอะไรชีเนี่ยยัดดูเรบอมาดูรูด้วยจ้าล่ะมโหเบบอมาด้วยล่ะชิชเชมาด้วยเลยเบบอด้วยอารมณ์เมตตาเนี่ยคันดีมาเนี่ยบ้าง เมตตาขันธ์ที่จีนบ้านเล็กเองท่าบีโร่ที่เกณฑ์นี่ในงานนั้นท่านนามาอารมณ์เมื่อหมดเนี่ยยังช่างยี่ก็เลยดีสาวในจับบาสิโร่ไปอยู่ในตอนนี้เนี่ยเนาะฮาร์โมนีนิยมหมู่ก็เลยดีสาวในจับบาสิโร่ในตอนนี้ยังไงเนี่ยนิยมหมู่ดีสาวนั่นเองกูเอเซสเนี่ยอารมณ์เล็ดด้วยหลังชาวเนี่ยเพลฟังดูกูก็เลยดีสาวในจับบาสิโร่ไปอยู่ในตอนสุดท้ายเนี่ย เมฆาเนี่ยเมลิกาเมียนเนี่ยคือมะป้องเนี่ยบ้ามาพิบูเลยเอียาวรีมาพิบาบูเมฆาเนี่ยเมลิกาเนี่ยมันเรียกว่าเนี่ยอันนี้นามเอกว่าพ่อบิดาเจียงอังจีเลยปะเบียวเจียงก็ยังอังจีเลยนายเมฆาเลยมีชีวิตเมลิกาเลยมีชีวิตเย่เย่จินสระบาบิดาย้อนตัวเนี่ยเอลูอเมียนเชนอ่ะเจียงก็มีอังจีได้ จีโกมีเอาจีได้จีเลนเอเชียนอสิดาบินอาลองบาบิจามาจีนักูยอร์เอียาวรียาดโลเบอาลองยอนอสเซสันเจมเฮบริดายยิ่งใช่ปีสปีรอโกเอเซสเดนเลตเวเจมปีรออาโมนีนิโยเชโกดิโลอิซาบามาเอราจาฮินาดิโมดิเกย์ฮินาดิโมดิกาฮินาดิโมดิเกย์ตันดิตันตันดันดิตัมเอนดิ ฮินาดิมุดิกาสินะลงเนี่ยเนี่ยปกเรียกฮินาดิมุดิเกฮีสิจันยันเช่นเนี่ยปกว่าเช่นเนี่ยตันตันตันดิมีน้อยนี่จะเลิกเอาแต่ไม่ดิมีเยอะนี่จะเลิกเอาอีกกัลยาณาดิมุดิกาสิจักก้อนเนี่ยปกเรียกกัลยาณาดิมุดิเกสิจักก้อนเนี่ยปกว่าเช่นเนี่ยตันตันตันดิมีน้อยนี่จะเลิกเอาแต่ไม่ดิมีเยอะนี่จะเลิกเอาอีก อุบามาบานเนี่ยดูแลอุดเด็กันอุดเด็กีน่ะตาเด็กตาเด็กนี่ดูแลดีเยี่ยเยี่ยมมาเยอะเลยเดี๋ยวหลังเดี๋ยวนี้น่าตาเด็กตาเด็กนี่ดูแลดีบาบานเนี่ยเยอะเลยชีชีเจมาเยอะเลยรับบาบีก็เนบีโร่อาศิษย์สุเรมิโอแม้แต่เช่นไอ้เล่ามาอีท่าทัวตัวเลยเสด็จนายเล่ามาเยอะเลยโอ้ยฮามีนี่ไปเนี่ยจะทราบออกมา กบาลกบาลงาปัตตานีกองสองบ้างในยาจอกุเตตัวอาศิษย์สิสุเรตดาวมามิโอเลกาสกายดาวเนคัสเซเบอันนี้เอาเด็กกันจ้าละเซม Francis อามิชิเลพยาเจ้าหนี้เจ้าเนี่ยมาเอาไว้ว่ากันในบิดาพ่อยามิจิกาอาเลงหมดเลสเซนเลสเซบิดาเลสสังลีดีปีบิดามาสุเวบิดาไอ้พยาเจ้าหนี้เนี่ยมาเย็นใจสกา ย่อจ่าได้บีโร่สุดท้ายเนี่ยนี่เลยจะทราบบีโร่อารมณ์ว่าขันตะขันสีบีโร่เดียวเดียวขันลีดีจังได้ยี่จีจีไปตัวบางง่ายชาวยาคนยาชี้ยาเนื้อเรื่องเนี่ยขันบางมีอันสักชิ้นแต่บางตะขันสีเด็กมาเลว่ามาเล่นลุสุโร่แต่นายเวกันเต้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 นยังยังยี่ตัวสุดท้ายเนี่ยบ้าแต่พวกยี่เนี่ยขันตะขันยาพวกยี่เป็นอะไรขันอะไรก็การกังวลเนี่ย ตอนนั้นลาบลูลาบีร์นี่ตอนนั้นเล่นสุดโต้งโก้กันครับพูดยังไงบ้างเวลาเวลานี้ตัวตาเล็บตัวเบี้ยงท่าตัวเด็กพูดยังไงเดี๋ยวเด็กตัวเจ้าพูดยังไงข้ามาตัวท่านพูดยังไงเฮ้ย how do you pray สุดแล้วเอกรณ์นู้นเดี๋ยวโรแมนตัวเบี้ยงเลยโรมานี่เนี่ยเป็นตัวเราสุดท้ายเลยเอาอายุเนี่ยเป็นเลย how do you do เอ้าพูดยังไงเบี้ยงเอ้ยเอกรณ์นู้นเดี๋ยว put this way บ่มาเลยพูดยังไงตอนนี้เนี่ยสุดท้ายเลย
ဒါပေမဲ့ဘုရားယရဏသုတ်ကိုကိုးကောက်ရွတ်တယ်။ဝိနည်းနဲ့ကိုလေယရဏသုတ်ကိုးကောက်ရွတ်လိုက်တဲ့ရံကေစီဝိတန်ဟိတဝါဟူရံဝါသက်ကေသူဝါယံယရဏပဏိတံနာနောသမအာတိတတဂရေနာဣဒာမိဗုဒ္ဓေယရဏပဏိတံဣတိနာသစ္စေနာသူဝတိဟောတုလောကမှာယရဏမျိုးစုံရှိတဲ့ထဲမှာဗုဒ္ဓယရဏတွေအမြဲဆုံးမြတ်ဆုံး အဲ့ဒါမှန်တော့ကဣဇဂါကြောင့်ကဘာလောကကြီးအေးချမ်းသာရရှိပါစေဒါပဲအတိတ်ပဲကယရဏသုတ်ကိုးကောက်ရုပ်ပြီးတော့အချိန်ကြီးလိုက်တော့နိုင်ဝဲလောက်ကြံနေသေးတယ်ငြင်းငြင်းချမ်းချမ်းဆက်လက်ရွှေဆူတောင်းမယ်ဆိုပြီးတော့ကောင်းလေးယူတယ်ဆွဲအဲ့လေးတော့ငြင်းချမ်းသွားအကျွေးသာတာလဲတော်တော်ကောင်းတာပေါ့ဗျာရောမအစားစားတနိုင်ခွဲတော့မှလာနိုးတော့လိုက်သွားတော့အစီစီဆိုတဲ့မြို့ရဲ့အပြစ်ဘက်ကတောက်ထိပ
Sangha Magana Shibaji. Iyavari Dodavari. Anabaji la Yangamura Bayarina Bayari Pui Jagayo Jiya the Lobe. Chachri Chajri Chun Lady Chun Lady. Kabini Gala Zinda Chu Awada Chuna Gwinyiri. Nuna Mega Asisi Yogali. Any my Saint Francis Sore Pogo Jiya. Kanago de Kulongo, Erima, Tenzi Tara, Burabada Biopio in a Babele, Dato, Tenzi Tomide, Neyalo, Burabada Nine, the Jolo Yale. The Rogale, any little, this is the story of the relics of the Saint Francis, Dura de Lupiore. Saint Francis, Dato, Miadolone, Neya, de Lupioba. Are you, Ada, Aduiga, Chane, Yawudu, Dango, relics of Jolo Yarago? ไอ้นี่แหละมาบ่อยเนาะสุตองพี่เนาะเนี่ยยายเทศน์มาเนี่ยคู่ผู่เลนี่ลุจักบาได้ก็ตอนนี้ดีๆเปาะปุ๊บเสร็จแล้วยามนี้อ่ะนี้กองจ้องสกามาคุณน่ะก็บ่อยเปาะตากันน่ะนี่ตบก็ทีนี้เดียวล่ะเจอได้บาได้กองซอนี่กุ้งลงอปอยังก็อเวเสียนเมียนบ่อยเนี่ยแหละอารมณ์ไม่ดูจักออกข้องก็เสียนเมียนบ่อยเนี่ยแหละไม่ดูจัก ပါမဆင်းမြမလာကြတာကတော့ဘုန်းကြီးတို့ထေရဝါဒဘုန်းကြီးတွေပဲခေါင်းမှာတန်စာဝါမရှိဘူးသူတို့ကတော့မျိုးမျိုးဆင်းလာတဲ့အနေနဲ့ဒီအဝါတွေအစိမ့်နေဒီကောင်းဆောင်းလာကြပြီးတော့အဝတ်စာခန္ဓာကိုယ်ဝတ်လဲမတူဘူးဘီလီးဒီဗရင်ဘီလီးပေါ်လို့ယုံကြည်ချက်တွေလဲမတူကြပါဘူးဘီလီးအင်ကောဘီလီးပင်အာလာဘီလီးပင်ဗုဒ္ဓမတူကြဘူးဒါပေမဲ့တူတာတစ်ခုရှိပါတယ်တဲ့အားလုံး ဘေဘာသာကိုယ်ွယ်နဲ့ဘေသာရောက်ရှိတဲ့ဘယ်လူမျိုးမဆိုအလုံးငြိမ်းချမ်းစွာနေနိုင်ကြပါစေဆိုတဲ့ပုံမှာတူပါတယ်အဲ့ဒီတူတဲ့ပုံမှာအကျွန်ုပ်တို့တွေအလုံးလက်တွဲလမ်းလျှောက်ကြပါစို့တဲ့နောက်ကကြီးကိုဗိုင်ယိုလင့်နော်ဘုရားပြောခဲ့တဲ့ဒါရိုရင်းစင်းတော့ဗိုင်ယိုလင့်ဆိုစုပူတောင်းချင်းတော့အဆင်နေချင်းလောက်ကြတာပြချင်းတော့အဲ့ဓာတွေကို ဘေဘာသာရဲ့နာမည်ကိုမှမသုံးမဲနဲ့ဘာသာတစ်ခုခုရဲ့နာမည်ကိုသုံးပြီးတော့အဲ့ဒီစုပိုခြင်းသုံးချခြင်းတပ်ဖြတ်ခြင်းနှိမ့်ဆက်ခြင်းလှုပ်ချခြင်းတို့ဆိုတာတွေကိုဘေဘာသာရဲ့နာမည်ကိုမှသုံးပြီးတော့ဘယ်သူကမှမလှုပ်ကြပါနဲ့လို့ကိုရမင်းရဲ့ဤကောင်းကျိုးမိန်ကောင်းအဲ့ဒီမှာပြောသွားတယ်အဲ့ဒါဘုန်းကြီးရဲ့ဤကောင်းကလည်းဒါပဲမြတ်စွာဘုရားရဲ့ဓာတ်တော်ဝေကမ်းမှာဒေါန
Ahu Kandi Waro. Pridai to Piyashinga Bawada Lakaita Kandi Wara. Nan Bayore. No? Great Tolare. Amagan Bodo Tandi Waro. Tumya Yapiyashingoro Miyakara Bawada Le. Tandi Warabe. Bawada Le. ငြိမ်းချမ်းရေးကိုတည်ဆောက်မယ်ဆိုတဲ့ဝါရပဲဘုရားမို့လားအဲ့ဒါကြောင့်အလုံးပဲခန္တီဝါရတန်တိဝါရလက်ခံထားတဲ့မြတ်စွာဘုရားရဲ့တပည့်သာသမီအလုံးနော်လူသားတယောက်ချင်းရဲ့ငြိမ်းချမ်းရေးကိုခန္တီမေတ္တာဣနဖြာဖြင့်တည်ဆောက်နေကြပါစေတယောက်ချင်းတယောက်ချင်းရဲ့ individual peace ကိုတည်ဆောက်ပြီးတော့မှနိုင်ငံရောရဲ့ငြိမ်းချမ်းရေးကိုလည်းခန္တီမေတ္တာဣနပါနဲ့
ကဘာကြီးချမ်းကြီးကိုလည်းတွေ့ချက်တွေ့ချက်ပြီးတော့ခန္တီမေတ္တာအင်နာပန်းနဲ့အားလုံးလက်တွဲလမ်းလျှောက်တိဆောက်နေကြပါစေလို့တိုက်တွန်းပြီးတော့ဘုန်းကြီးတွေရဲ့ဟောပြောပွဲကိုဒီကောင်ချုပ်ပါပြီဗျာရှင်သာကြီးခွဲပြီးတော့ခုနှစ်မိနစ်ကစတဲ့ဟောပြောပွဲဒီကိုကိုယ်နိုင်ခွဲပြီးတော့ခုနှစ်မိနစ်မှာဘုန်းကြီးတို့ပြီးပါတယ်နော်ဒီကြာကြာမှန်မှန်ကန်ကန်ဆိုတာအဲ့ဒါခင်အားလုံးများဝေပြီး
ဒီကနေ့ထိကျင့်သုံးနေတာတော့ဘုန်းကြီးပဲအဲ့လို့ဆိုဣဒံမေပုံညံဘောရိညာနတာပစ္စယဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာ ဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကို30ဘုံရှင်လီကုံသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမျှဝေငှပါကောင်းဤထိုထောများစွာ တတဝါတို့သည်ဤကောင်းမှုကိုရှာတိကြ၍အမြရရ၍ဝန်သာကြသည်ချမ်းသာကြသည်ဖြစ်ပါစေသောမြာမြာမြာပြုတော်မူကြပါကုန်သောသာဓု สาธุสาธุอาลองจาจาตะเมียอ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 ยู่รอมูจาบากุโลสาธุสาธุสาธุอาลองจาจาตะเมียอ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 ยู่รอ